အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းတင်ကား channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းတင်ကား channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းကတော့ဆရာကြီးရန်တိုင်းထုံးရဲ့2024ခုနှစ်မေလ9လပိုင်းနဲ့တလတာပုံနာပေတဲ့ဟောစဉ်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစဉ်ကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းတင်ကား channel ကို subscribe မနေရသေးဆိုရင် subscribe လေးနဲ့ကြည့်အားပေးသွားကြပါလိုက်ရန် share လည်းလုပ်ပေးသွားကြပါဦးခင်ဗျာအားလုံးတော့ချစ်မိတ်ဆွေချစ်ပရန်ပေါင်းစိတ်ချမ်းသာခြင်းကိုကြီးကျမ်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းတင်ကား channel ကနေစုတောင်းမြေတာပို့သလိုက်ပါတယ်ခင်ဗျာကဲခုဆက်လက်ပြီးတော့ဆရာကြီးရန်တထုံးရဲ့ပုံနာပင်ဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာအခုစားနေနဲ့2024ခုနှစ်လေလ30တလားတာဖနေသားဖနေကန်စာမှာကန်စာတာ first time list ကိုတင်ကြဆုနဲ့ပြီးပါမှာဖြစ်ပါတယ်ကိုယ်စားပနမတနည်းကလေးသားဖနေကန်စာမှာကန်စာတာ first time list ကိုဆွေးနွေးဖော်ပြပေးပါစီတနင်္ဂနွေသားသမီးများခင်ဗျာမေလ၈ရက်ကနေမေလ26ရက်အထက်မှာလုပ်ငန်းရေးပိုင်းဆိုင်ရာစီးပွားရေးပိုင်းဆိုင်ရာတို့နဲ့ပတ်သက်ပြီးတိုးတက်အောင်မြင်မယ်အတိုင်းအခအပြိုင်ဆိုင်တို့ကိုကြော်လွှားနိုင်ရမယ်အချို့သောကိစ္စရပ်တည်ကြောင့်လူမုန်းခံရတတ်တယ်ဇာအနေနဲ့ဇာတာရာသီချုပ်နက္ခတ်ဇာတာတွေဆက်ဆက်ကြီးတဲ့အခါမှာနေတိုင်းမှာပေါင်းချက်တာစိတ်ပန်းလိုပန်းဖြစ်ရတာမျိုးတွေကြုံတွေ့ရပါစေဇာတာဖြစ်နေတယ်အစာအိမ်ဘောင်ပိုင်တို့နဲ့ပတ်သက်တဲ့ဈာမရဲ့အခန်းကဏ္ဍပိုင်းကုသမှုခံယူရတတ်တယ်။သာသမီနဲ့မိဘကြမိဘနဲ့သာသမီကြမှာစိတ်ပန်းကောပန်းလူပန်းဖြစ်စဉ်မျိုးတွေနဲ့ပတ်သက်ပြီးတော့ကြုံတွေ့နေရတဲ့အချိန်ဖြစ်နေတယ်ခင်ဗျ။အဲ့တော့ဆရာအနေနဲ့ဇာတာဆက်ဆက်တာမှာတနည်းငယ်လေးသာသမီစိတ်ကူးကောင်းနေဉာဏ်ပညာထက်မြတ်တဲ့လက်တွေ့တော့ကြိုးစားတယ်။ဒါပေမဲ့အချို့တော့အချို့တော့ကိစ္စရက်တွေမှာအလွယ်လွယ်အချော်ချော်တို့နဲ့ပတ်သက်ပြီးကြုံတွေ့နေတယ်စိတ်ပန်းကိုပန်းလူပန်းလည်းဖြစ်နေတဲ့အချိန်တန်ငင်းငယ်တွေသားသမီးခင်ဗျအင်္ဂါသားသမီးစနေသားသမီးတို့နဲ့ဇကားမြရံဖြစ်တာမျိုးစင်ကြင်သင့်နေလုံငန်းရင်းနဲ့ပတ်သက်ပြီးတော့ရောင်လဝက်လန်းနေကောင်းမယ်ငွေကြေးကိစ္စရက်တွေဟာမိနာဆက်ရက်နောက်ပိုင်းမှာငွေကြေးကိစ္စရက်တွေအောင်မြင်မယ်ငွေကြေးနဲ့ပတ်သက်တဲ့ကိစ္စဥတာများကောင်းကျိုးထူပါမယ်လက်တလုံးမှာတော့စိတ်ပန်းလူပန်းဖြစ်နေတယ်သောတာစိတ်နဲ့ထိမ့်ပေးရမယ်အရှုပ်ကိစ္စရက်တွေမှာစေတနာနဲ့ဆောင်ရွက်ပြီးတော့ကျိုးစားပါလက်ရက်နဲ့စေတနာတို့ဟာဝေဒနာဖြစ်စဉ်မျိုးနဲ့ပတ်သက်ပြီးကြုံတွေ့နေလို့စာတတိသွားတတိဓာတတိတတိတတိနဲ့စင်ကြင်ပိတ်ပိတ်ဖို့ဇာအနေနဲ့အထုမြတ်တာရက်ခံပါလေနော်မေလ20ရက်ကျော်နောက်ပိုင်းမှာနည်းနည်းလေးပေါ့နော်ကံတင်းတင်းရောက်ပတ်စွာကောင်းကျိုးတူးလာမယ်ကံကောင်းခြင်းတို့ကံအခွင့်ကကောင်းခြင်းတို့ဖြစ်ပေါ်လာလိမ့်မယ်။ရောင်ရည်ဝရည်ကိစ္စယခုတများအောင်မြင်မယ်။ကောင်းကျိုးစီးပွားဖြစ်ထွန်းမယ်။စကားများတာ၊ရံဖြစ်တာ၊ငင်းခုန်တာပိုင်းတော့နက်နက်ခယူးစိုက်ပိတ်ပါ။မိမိတို့နေအိမ်မှာအတုံးမပြူးလို့တော့တဲ့ပစ္စည်းပစ္စားတွေစွန့်ပစ်ပေးပေးပါ။မထားပါနဲ့အိမ်မှာနော်။အိုးဖက်ပကံလေးအဝယ်စားပစ္စည်းအပေါင်းဆောင်လုံးဝပုံစံချင်မပြူးတဲ့ပစ္စည်းတွေစွန့်ပစ်ပေးရမယ်။နန္နေလေးဓာတ်ပိုက်တာလေးဓာတ်ပိုက်တာလေးဓာတ်ပြတ်ဓာတ်ခိုက်တယ်မပေါပေါအောင်ရောင်ကြီးဝဲကြီးတွေအောင်မြင်အောင်ကောင်းကျိုးပြုဖို့စမျက်နဲ့နန္နေလေးမနာလူသားတို့ဝင်းတူသားတို့เนาะလုပ်ငန်းဘက်မှာပါဝင်ချက်ပေါင်းမှမိသားစုဘက်မှာတနည်းနည်းသားသမီးလေးမှာဘလုံးမနန္နေလေးနေထိုင်မှာကောင်းဖြစ်ရတာစိတ်မရှင်မပြမရှင်မလန်းနိုင်ဖြစ်ရတတ်တဲ့အစာအိမ်လေးသူစည်းဝါးနဲ့ပတ်သက်တဲ့ကြမ်းပိုက်ခရူးဆိုင်ပေးရမယ်ဇာနေနဲ့ဒီသတ္တလမှာကံကြမ္မာကံစာတာလေးကံလေးကောင်းမှုစိတ်လို့တဲ့အတွက်ကံကြမ္မာကံတတ်မှာလက်ပိတ်နေတာလေးလုံငန်းစီပွားနဲ့ပတ်သက်ပြီးအစစ်မပြေတဲ့ကိစ္စရက်တွေကောင်းကျိုးလေးတွေဖြစ်စေလာစေလို့တဲ့စံသားနဲ့အတူကံပွင့်လက်ပွင့်လောက်တမြကြောင်းကြီးဝယ်ရည်လုံငန်းစီပွားတဲ့အောင်မြင်စေလို့တဲ့စံသားနဲ့ဘဲဥပြုတ်သမီးစီစာချိန်တော်မြတ်ဖရာကိုမွေးနံ့တော့တန်ငင်းငယ်နေမြမပြတ်မြောက်ကွက်ကတ်ညို့ပူဆော်ပေးပေးပါအိမ်ကောင်ကြီးမတိမမြတ်တဲ့သူတွေအတွက်အိမ်ကောင်ကြီးတင့်မြတ်တယ်လုပ်ငန်းစီးပွားမပြေမလည်တဲ့ကိစ္စတွေအတွက်ကအိမ်ကောင်ကြီးပြေးနိုင်မယ်။ရောင်းကြီးဝယ်ရေးကိစ္စရတုံးနဲ့ပတ်သက်ပြီးအကောင့်ချုပ်တို့ထူရမယ်။အရောင်းဝယ်ကိစ္စရတုံးအောင်မြင်မယ်။ကောင့်ချုပ်တို့ဖြစ်ထွန်းမယ်။လုပ်ငန်းစီးပွားတို့တိုးတက်မယ်။နည်းနည်းလေးကျမကြီးပိုင်မိသားစုပိုင်နဲ့ပတ်သက်ပြီးအာမခံတတ်သိလိုက်နာမရေးထုတ်ခရူးဆိုင်ရမယ်။ဖားစီချုံနောက်ခါတော့အချုပ်ကြတော့အမှုခင်းဖြစ်လို့ထုတ်သူတို့နဲ့ပတ်သက်ပြီးတော့မမျောလည်းဘန်းလည်းဖေးမကူညီဆောင်ရစင်မာပေးရပါလာရောညီထွေသားတစ်ဖက်ကနေဟာလာဆွေမကင်မျိုးမကင်ကူညီဆောင်ရစင်မာရတဲ့အကြောင်းကိစ္စရက်တွေနဲ့ဒီ2024ခုနှစ်မေလမှာတနင်္ဂနွေသားသမီးတို့ဟာကြုံတွေ့ရတတ်တယ်။ဒ
ဒါကြောင့်ဘဲဥကျုပ်ထမီးစီဆန်းကိုယုံယုံကြည်ကြည်နဲ့မွေးနံတော့နောက်မိမိမွေးနံတော့တဏှိငွေနဲ့မိမိနဲ့အိမ်ဖျားလိုက်တော့၎င်းမွေးနံတော့တဏှိငွေဂျိုထောင်းလိုက်တဏှိငွေနဲ့တော့၎င်းဘေးဆိုးရန်ဆိုးအန္တရာယ်ဆိုးဟူတာများပြင်းစင်ဝေးစားအခြေကြောင့်နော်ကင်းစင်ဝေးပါစေကြောင့်ဆုတောင်းမြတ်တာပို့ပြီးတော့ယုံယုံကြည်ကြည်တောင်းဝန်လေးနဲ့ဆော်ဖြတ်ကတ်လို့ပူဆော်ပေးပေးပါလို့ကျမ်းတော်များပုံနာတော်ပေးတဲ့စာရနိုင်ထွန်းမှာအထုဆုံးမကောင်းဆိုတော့မေတ္တာရက်ခံအပ်ပါတယ်เนาะတန်ရင်းကနေသားသမီးအိမ်အောင်ဤကံစာတာကောင်းမွန်နဲ့နှလုံးသားဤစာတာနဲ့ပတ်သက်ပြီးကောင်းနေအရှိစစ်အရှိမှန်တို့နဲ့မိလာမှာကြုံတွေ့ကြရမယ်မိမိတို့ရဲ့ကံကြမ္မာနဲ့ပတ်သက်လို့ကောင်းသည်ဆိုးသည်တီးလို့ရမှာမင်းများလူသားများရှိခိုင်ဆရာရဲ့ဖုန်းနံပါတ်ဖြစ်တဲ့39945လုံး39345ဖုန်းခုံ9လုံး6နဲ့တင်ကားတို့ထက်လက်စားကိုတိုက်ရိုက်ဆက်သွဲမိများနိုင်ပါတယ်မေသားရဲ့ကံကြမ္မာအချင်းချုပ်များကိုဆရာအနေနဲ့ဆွေးနွေးဟောပြောသွားတာနဲ့ပတ်သက်ပြီးသီလတော်များမိလိုတော်များနဲ့အချိန်မရွေးမိမိတို့မွေးနေ့မွေးလမွေးတက်ခရက်ကံစားတာတို့နဲ့စစ်စစ်မိမြနိုင်ပါလေเนาะတနည်းငယ်သားသမီးများကိုစိတ်နှပြချမ်းမာချမ်းသာကြပါစေဆက်လက်ပြီးတော့ဆရာအနေနဲ့ဆွေးနွေးဟောပြောပေးသွားမှာကတော့တနင်္လာသားသမီးများရဲ့ကံကြမ္မာကံစားတာဟောစတာနေပဲဖြစ်ပါလေမင်္ဂလာပါတနင်္လာသားသမီးခင်ဗျာ2020နဲ့လေခုနှစ်မေလ16ရက်နေ့မေလ31ရက်အတော်တွင်းကတော့နှစ်ပတ်တာတော်တော်လေးကံကောင်းမယ်မေလ1ရက်ယနေ့မေလ1ရက်ကနေစပြီးတော့မေလ15ရက်လာဝယ်နေနေဟာဘာလို့လို့ဘာကန်ကန်အလွန်လွတ်စော်စော်ကြုံများတတ်တယ်ရောင်းမဝယ်မှာကိစ္စတွေကြုံတော့ငွေချိတ်လိမ့်လက်ခံရတာစီပေါ်ပရိပခပြဿနာနဲ့ပတ်သက်ပြီးကြုံများတတ်တယ်အိမ်တော်ကြီးရမှာလဲလင်းဒီမယားကိုဆွဆွတ်မယားတီလုံးဟာလာလင်းရောက်ကြတာကိုဆွဆွတ်တယောက်နဲ့တယောက်စိတ်တဘောတာမတိုက်ဆိုင်တာတဏှာဖြင့်ဒုံတပြက်ဓာတပြက်ဖြစ်တာဟာလာရိုင်းနဲ့ထိခိုက်ဒဏ်ရာသွေးထွက်တန်ရုံတို့ပါကြုံရတတ်တယ်ဥကောင်းနဲ့ပတ်သက်တဲ့ကြာမရည်တို့အစင်မပြေဘူးခေါင်းမူလာခေါင်းအုံနာခေါင်းခဲတာဥကောင်းနဲ့ပတ်သက်တဲ့ကြာမရည်တို့ဂယုဆိုင်ပေးဖို့တရေပြုတ်ပေးဖို့ဆာမြတ်တာရက်ခံတယ်နော်အောင်မြင်မဲ့ဂုံတရင်တို့ကြော်ဆောင်မဲ့စီပွားကံတို့ကောင်းမွန်မယ်လုံငန်းကြီးပိုင်းနဲ့ပတ်သက်ပြီးခရူးဆိုင်ပေးဖို့တရေပြုတ်ပေးဖို့ရှားနေတဲ့မေတ္တာရက်ခံပြားစေနော်ဇာနေနဲ့ဇာတာဆက်ဆက်တာမှာတနန်းလာသားသမီးများခင်ဗျာအင်္ဂါသားသမီးဇာတာပရိသားသမီးတို့နဲ့တလတ်တော့တော်တွင်းမှာမတင်မပြတ်မပြေမလည်လို့ဖြစ်ညာတတ်တယ်ဒါကြောင့်နည်းနည်းလေးစိတ်ပန်းလူပန်းတို့နည်းနည်းလေးခရူးဆိုင်ရမယ်အောင်းမြင့်မဲ့ဘုံသရင်ကြော်စောင်းမဲ့ကုသိုလ်ကံကောင်းဖို့လာရမယ်နေ့မမြောင်နဲ့ပဲအလူဒါနာကုသိုလ်ကောင်းမှုတို့ဆောင်ရွက်စင်မှန်ရဂိမ်းထဲမှာရောက်ရှိနေပါလေမနော်လည်းမနဲ့အလူအတားနေကုသိုလ်ကောင်းမှုတွေလူရည်တိုင်းရဲ့ကိစ္စရက်တွေနဲ့ကြုံတွေ့ရမယ်ကောင်းကျိုးတို့ထူးခြားမယ်ကောင်းကျိုးတို့ဖြစ်ထွန်းမယ်အနေထားလေးတွေရှိပါလေနည်းနည်းလေးကြာမကြီးပိုင်းနဲ့ပတ်သက်ပြီးခရူးဆိုင်ပေးရမယ်ကြာမကြီးနဲ့ပတ်သက်ပြီးအထုခရူးဆိုင်ပေးဖို့လိုအပ်ပါလေခရူးဆိုင်ပေးဖို့သတိပြုနိုင်ဖို့ရှားနေနဲ့အထုမေတ္တာရက်ခံပါစေနော်တနင်္လာသားသမီးများခင်ဗျာမိမိတို့ရဲ့ကံကြမ္မာကံစားတာဂျုံစီနက္ခတ္တုနဲ့ပတ်သက်ပြီးတော့မကောင်းတော့ဘေးဆိုးမကောင်းတော့ရန်ဆိုးကင်းစိတ်လိုတဲ့အတွက်မိမိမွေးနံ့တော့တနင်္လာတနင်္လာစားသက်ဖြစ်နေတဲ့အလိုက်ထက်မှာမိသားတနင်္လာသားသမီးများဟာမိမိမွေးနံ့တော့တနင်္လာနေ့တနင်္လာနေ့မိမိနေအိမ်၌တော့၎င်းနေအိမ်ဘုရားမှာလည်းကဲလို့ပူဆော်လို့ရမယ်သို့မဟုတ်ဖျားစီတီတို့၌တနင်္လာကြုံတောင်း၌တော်ပါကောင်နွားနုတစ်ခွက်နွားနုကျူချက်ပြီးသားနွားနုသာဖြစ်ရမယ်နော်နွားနုလေးတစ်ခွက်ကိုကဲလို့ပူဆော်ပေးပေးဖို့ရှားနေတဲ့မြတ်တာရက်ခတ်ဖျားစီကံစားတာကံဆိုးနေတာလေကံစားတာကံညံ့နေတာလေထပ်သွားလိမ့်မယ်ကျော်ပါသွားလိမ့်မယ်လုပ်ငန်းကြီးပိုင်းနဲ့ပတ်သက်ပြီးအောင်မြင်မယ်လိုင်းရှယ်ပေးတဲ့မိတ်ဆက်များထူးချေးတို့တင်ပါတယ်နော်ကျွန်တော်များပုံနဲ့တော်ပေးတဲ့စာရနာချုပ်ရန်ကုန်မြို့တော်မှာအထူးပဲကျေးဇူးတင်ရှိပါတယ်။ရောင်းရွယ်ရဲ့ကိစ္စရက်တွေလည်းအောင်မြင်နိုင်ရမယ်။ဇာမင်းနဲ့ဇာတာဆက်ဆက်တာစာစီစည်းဝါစားတောက်ကုန်လုပ်ငန်းတို့နဲ့ပတ်သက်ပြီးတော့တနင်္လာသားသမီးများအတွက်မေလမှာအများကြီးကောင်းကျိုးပေးမယ်။အဆင်ပြေမယ်။အကျိုးထူးခြားပါလိမ့်မယ်။ဇာအနေနဲ့တွင်းမြန်လိုက်ပါတယ်။နော်။နည်းနည်းလေးအကျိုးပေးကိန်းကဏ္ဍအဖြစ်၅ကိန်းကဏ္ဍ၈ကိန်းကဏ္ဍ၄ကဏ္ဍတို့အကျိုးပြုပါမယ်။ကြောင်လာဝန္နကိစ္စရတော့အောင်မြင်မယ်။မြောက်ခတ်ကိုမလိုလားအဖက်နဲ့ညာညာနဲ့ခရီးသွားလာပြစင်ကြံပေးပေးပါလို့ဆံမြတ်တာရက်ခံပါစေ။တနင်္လာသားသမီးများအားလုံးကိုစိတ်နှပြကြားမှချမ်းသာလို့သွားလက်သာလာလက်သာရဖြောင်းပြုနိုင်ကြပါစေလို့အထုဆုံးမတော်ဆုတောင်းမြတ်တာပို့တာပါပဲ။ဆက်လက်ပြီးတော့ဆံအနေနဲ့ဆွေးနွေးဟောပြောပေးမှာက
အင်္ဂါသားသမီးများရဲ့ကန်ကြာမှာကန်စာတာဟော့စတယ်လေးပဲဖြစ်ပါတယ်မင်္ဂလာပါလိုင်းရှဲပြီးတာနီးကျေးဇူးတင်ပါတယ်မိမိနဲ့တပတ်ညီကုံမရမဆွေမျိုးသားချင်းများအားလုံးတွင်းမြစ်စေလိုခြင်းပဲဖြစ်ပါတယ်ဇာနေနဲ့ဆက်လက်ဆွေးနွေးဟောပြောပေးမယ့်နေနဲ့လေးကတော့အင်္ဂါသားသမီးကန်ကြာမှာကန်စာတာဟော့စတယ်လေးပဲဖြစ်ပါတယ်2024ခုနှစ်မေလ5လပိုင်းအင်္ဂါသားသမီးကန်ကြာမှာကန်စာတာဆက်ဆက်တာမှာငါးလပိုင်းမှာပထမဦးဆုံးကန်ထူးရှင်ရအင်္ဂါသားသမီးတွေဖြစ်တယ်။မမျော်လင့်ပန်းနဲ့ကန်ကောင်းမဲ့မိကောင်းဆက်လက်ပြီးတော့စာအနေနဲ့ဆွေးနွေးဟောပြောပေးမှာကအင်္ဂါသားသမီးများရဲ့ကန်ကြာမှာကန်စာတာဟော့စတယ်လေးပဲဖြစ်ပါတယ်။မင်္ဂလာပါလိုင်းရှဲပြီးတာနီးကျေးဇူးတင်ပါတယ်။မိမိနဲ့တပတ်ညီကိုမရမဆွေမျိုးသားချင်းများအားလုံးတွင်းမြစ်စေလိုခြင်းပဲဖြစ်ပါတယ်။စာအနေနဲ့ဆက်လက်ဆွေးနွေးဟောပြောပေးမယ့်နေ့နဲ့လေးကတော့အင်္ဂါသားသမီးကန်ကြာမှာကန်စာတာဟော့စတယ်လေးပဲဖြစ်ပါတယ်။2024ခုနှစ်မေလ5လပိုင်းအင်္ဂါသားသမီးကန်ကြာမှာကန်စာတာဆက်ဆက်တာမှာ5လပိုင်းမှာပထမဦးဆုံးကန်ထူးရှင်ရအင်္ဂါသားသမီးတွေဖြစ်တယ်။မမျော်လင့်ပန်းနဲ့ကန်ကောင်းမဲ့မိကောင်းဆွေကောင်းတွေတွေးမယ်။ရောင်းရွယ်ရေးတွေအောင်းမြင်မယ်။ခင်မြင်တော့မိဆွေတွေနဲ့ပတ်သက်ပြီးတော့လက်တွဲရမယ်။ကောင်းကျိုးတို့ဖြစ်ထွန်းမယ်။စိတ်မကောင်းစရာဝမ်းနဲ့စရာကတော့ဘာလဲဆိုလို့ရှိရင်နည်းနည်းလေးဆွေမျိုးသားချင်းမိသားစုမှာတာမှုနာမှုလူမျိုးကိစ္စတွေစောင့်ရဲစင်မှန်ရတာတာမှုထက်နာမှုနဲ့ပတ်သက်တဲ့ပြဿနာကြောင့်လည်းစိတ်ဆင်းရဲတော့ကဖြစ်ရတတ်တယ်စိတ်ကိုနည်းနည်းထိမ့်ပေးပါလို့စမေတ္တာရက်ခဗျာစိတ်နော်ရောင်းနှံဝမ်းလန်းတို့အောင်မြင်မယ်ကုသိုလ်ကံကြီးတို့ကောင်းစားမယ်လုပ်ငန်းရေးပိုင်းဆိုင်ရာနဲ့ပတ်သက်ပြီးအောင်မြင်မှုတို့ဖြစ်ထွန်းမယ်နည်းနည်းလေးကြားမရင်းနဲ့ပတ်သက်ပြီးခရုစိုက်ပေးရမှာကအစာအိမ်တချက်တည်းပြရမယ်အကျော်အရှင်နာပတ်သက်တဲ့ကြားမရည်စေယုံစေခံကုသမှုပြရပြီရှိတယ်အဓိကမေလ၅လပိုင်း20ရက်နောက်ပိုင်းမှာကြားမရည်ညံ့တာ၅လပိုင်းမေလတလားတည်းကံကြာမှာကံစားတာအချင်းချုပ်ညာဟောပြောပေးနေခြင်းဖြစ်ပါလေအဲ့တော့အင်္ဂါသတိမြတ်ဟာမေလ20ရက်နောက်ပိုင်းမှာကြားမရည်အထုပယူစိုက်ပေးမယ်ဂျောင်းရွေဝရည်တို့လောင်ငန်းရတော့အစဉ်ပြင်းမယ်တနာလုံးလုံးမှာနံပါတ်၁ကထူရှန်အင်္ဂါသားသမီးတွေဖြစ်တယ်ဝန်သားဇာတိသတင်းစကားကြားမယ်ကုသိုလ်ကံရေးတဲ့ကောင်းမှလုပ်ငန်းတို့နဲ့ပတ်သက်ပြီးအောင်မြင်မယ်အကြစီရွယ်ချက်တို့ဖြစ်မြောက်မယ်ပျော်ရွှင်ရမယ်ညာညာနဲ့ခရီးဖျားဖို့သတင်းအဖြစ်မိကောင်းဆွေကောင်းတို့မိတ်ဆုံစားဖွဲ့လက်တွဲရှင်တွဲပြီးစုံတွဲရတာဒီကောင်းကျိုးထုံးမယ်နိုင်တဲ့ကလူဆိုင်ပေးရမှာကဗုဒ္ဓဟူသားသမီးတန်ငွေသားသမီးဇကားမြတ်ရံဖြစ်တာဆင်ခြင်ရမယ်အရှိရေးကံကောင်းတယ်နှလုံးသားရေးဇာတာကောင်းတယ်မင်္ဂလာအခါစားတာတွေကောင်းတယ်ကောင်းကျိုးတွေပြုတ်မယ်အင်္ဂါသားသမီးဖြုတ်အင်္ဂါသားသမီးရဲ့ကံစားတာအထုအားဖြင့်အိမ်တိုင်းသူပနတ်ရိုက်ကြောင်းဆောင်အထုမင်္ဂလာစားတာဥဤချမ်းကြီးပိုင်းဆိုင်ရတယ်အိမ်ကောင်းယာကောင်းခြံကောင်းမြေကောင်းဝဲယူပိုင်းဆိုင်မှုတွေနဲ့ပတ်သက်ပြီးပိုင်းဆိုင်ခြင်းအကန့်ကဏ္ဍတို့လည်းကြုံတွေ့ရတတ်ပါတယ်နည်းနည်းလေးဈာမကြီးဇာတာညံ့တဲ့ဈာမကြီးကုသမှုခိုင်ကြခြင်းရှိတယ်ဒါကြောင့်ဈာမကြီးပိုင်းကိုအထုကယူဆိုင်ပြီးကိုစားနေတဲ့မေတ္တာရက်ခံရစေအောင်မြင်မယ်ကံထူးခြင်းတို့ဖြစ်ရမယ်ကုသိုလ်ကံစားတာတို့ကောင်းမှုခြင်းအခွင့်အရေးရောက်ဖို့အတွက်ဇာအနေနဲ့တွင်းမြန်ထားပါလေလူရင်းစာတာများတစ်လုံးတစ်ဝပြေဝနိုင်ပါစေလို့ဇာအနေနဲ့အထုစုံမကောင်းစုတောင်းမြတ်တာဘုရားအပ်ပါလေမိမိတို့ရဲ့ကံကြမ္မာကံစားတာလေးတွေကောင်းစေလို့တဲ့စံတာကြောင့်လက်ဖက်ထမင်းကဲ့လို့ပူဆော်ပိတ်ပိတ်ပါနေအိမ်ဖျား၌တော့၎င်းအင်္ဂါဂျုံတောင်း၌တော့၎င်းလက်ဖက်ထမင်းတပတ်ကံများကဲ့လို့ပူဆော်ပိတ်ခြင်းအဖြစ်ကံစားတာကံကောင်းခြင်းဓာတ်ပွင့်ခြင်းတို့ရောက်ရှိလို့လာပါမိတ်မယ်မင်္ဂလာပါဆက်လက်ပြီးတော့စာနေနဲ့ဆွေးနွေးဟောပြောပေးသားမှာကတော့ဗုဒ္ဓဟူသားသမီးကံကြာမှာကံစားတာဟော့စတယ်လေးပဲဖြစ်ပါလေ2024ခုနှစ်မေလမှာကံစားတာပိုင်းနဲ့ပတ်သက်ပြီးအသည့်အတင်းသာကောင်းနေတာကဗုဒ္ဓဟူသားသမီးစိတ်ဒေါသထိန်းရမယ်မိသားစုလူမှုနဲ့ပတ်သက်ပြီးဇာကားရှိတဲ့နေဖြစ်ရတတ်တဲ့စိတ်မလုံးမလဲတွေကြုံရတတ်တဲ့ငွေကြေးနဲ့ပတ်သက်ပြီးတော့ဆုံးချုံနစ်နာမှုတွေကြုံရတတ်တဲ့လူလိမ်လူညာခံရခြင်းတွေရှိနေတယ်။ရောင်းမဝယ်မအရောင်းမအဝယ်မကိစ္စရက်တွေကြုံတွေ့ရတတ်တဲ့လူငွေပြဿနာကိစ္စတွေရင်ဆိုင်ဖြစ်ရှင်ရခြင်းရှိတဲ့အတွက်ဗုဒ္ဓဟူသားသမီးတွေအထုပင်လူဆိုင်ပါ။ဈာမိုင်းနဲ့ပတ်သက်ပြီးမကောင်းဘူး။အောအာနာမူမောတာအစာမားတာအစာအစိတ်တဲနာအောအာမူမောတို့နဲ့ပတ်သက်ပြီးကြုံတွေ့ရတတ်တဲ့ကျောဥကျော်ထမင်းစီစံကတ်လို့ပူဆော်ပိပိပါကျောဥကျော်ထမင်းစီစံเนาะမြေဘန်းစားတော့ဒီမှာဖြူပေးပါတနည်းဖြင့်ကံနေနေတာလေကံစားတာညံ့နေတဲ့အညံ့ပြေပြောက်ပါပြောက်
ကံထူးချက်တော့ဖြစ်ရမယ်။ရောင်နှံဝန္နကိစ္စရက်တွေလည်းအကျုံထူးကြမယ်။ရောင်ကြီးဝယ်ကိစ္စဖို့လည်းအောင်မြင်နိုင်တယ်။နည်းနည်းလေးစိတ်ပန်းလိုမှဖြစ်ရတတ်တယ်။စိတ်စင်းရဲအပေါင်းကဘူးကြုံပြရခင်ရှိတဲ့အတွက်စားသွားလာဂယူဆိုင်ပေးပါ။အိမ်ကောင်ကြီးကောင်းမွန်တယ်။နှလုံးသားကြီးတော့အစင်မပြေတတ်ဘူး။ဘုရားကုသသမီးများရဲ့စားတာမေလ9လပိုက်မှာမေလ12ရက်နဲ့မေလ20ရက်လေးရတော့ညမေလ12ရက်နဲ့မေလ20ရက်ကလေးတော့နည်းနည်းလေးအဲ့ဒီရပိုင်းလေးကိုစားတာတွားတာလာတာရောင်းတာဝန်တာလုပ်ငန်းစီပအမှုခင့်လုပ်မှုကြီးတွေတတိထားပြီးဆောင်ရွက်ရမယ်ကြီးမားတဲ့ငွေကြေးကိစ္စရက်တွေအထုပြုစိုက်ပေးဖို့ဇာအနေနဲ့အထုမေတ္တာရက်ခံပါရစေ6ကိန်းကနဲ့10ကိန်းကနဲ့4ကိန်းတို့အကျိုးပေးပါမယ်ဘုဒ္ဓဟူသားသူများအားလုံးကိုစိတ်နှပြကြမ်းမှချမ်းသာတော်မူကြပါစေ။လောရင်စန္ဒာများတလုံးတဝပြည့်ဝနိုင်ပါစေလို့အထုဆုံးမကောင်းဆုံးတောင်းမေတ္တာပို့သအပ်ပါတယ်။ဆက်လက်ပြီးတော့ဆရာနေနဲ့ဆွေးနွေးဟောပြောပေးသွားမှာကဂျာတာပတိသာသမီများရဲ့ကံကြာမှာကံစာတာဟောစတန်လေးပဲဖြစ်ပါလေ။2024ခုနှစ်မေလမှာဒုတိယကံစာတာကံထုရှင်နေရတော့ဂျာတာပတိသာသမီတွေဖြစ်တဲ့ကြဩဇာနာတိုင်ရောက်မယ်ရောင်းနှံဝလန်းနေကောင်းမွန်ရမယ်လောင်ကုန်ပစ္စည်းအယောင်ထက်မယ်ပဲပြောင်းနှံ့ဈေးကောင်းရမယ်ကောင်းချိုထူကြမယ်ကြာမိုင်းနဲ့ပတ်သက်ပြီးတော့ခြေထောက်နဲ့လက်လက်နဲ့ခြေထောက်အနာတရသွေးထွက်တာရောဖြစ်ရတတ်တယ်ဂယုဆိုင်ပြရမှာကတနန်းလာသားသမီးတောက်ကြသားသမီးနဲ့မတိမနဲ့ကြုံတွေ့ရတတ်တယ်နန်းနယ်လေးဂယုဆိုင်ရမှာကအိုးအိမ်ချမ်းမြေမဝယ်သိမ့်မှုနောက်အိမ်ကောင်ကြီးနဲ့ပတ်သက်ပြီးဇာတာဆန်းဆက်တော့အိမ်ကောင်ကလည်းကောင်းတယ်တမီးစည်းစားကြီးလည်းကောင်းတယ်ညံ့နေတာကဘာညံ့နေတာလဲဆိုလို့ရှိရင်မောင်နှမသားချင်းအမွေဆိုင်ငွေချင်းရှင်းကပေါင်နဲ့ငွေယူငွေပေးအဲ့ဒီကိစ္စရဲ့နဲ့ပတ်သက်ပြီးတော့စိတ်အခမ်းမသိတာစိတ်ဝမ်းပွဲတာကြီးကြောက်ပြရတတ်တယ်မလိုလားတဲ့လူငွေပြဿနာကိစ္စရက်တွေရင်ဆိုင်ဖြည့်ရှင်းရပါသေးရင်ဆိုင်ကြုံပေးရပါသေးအန္တရာယ်ပြဿနာကြီးကြောက်ပြရတတ်တယ်ဝမ်းကမောင်နှမချင်းမွေဖောက်မောင်နှမအရင်ချပြဿနာကြီးကြောက်ပြရတတ်တယ်သာသမီးညင်းညင်းတနည်းအားဖြင့်တူစားတဲ့ဖြင့်တူတော်မောင်တူမာလေးတူလေးတို့နဲ့ပတ်သက်ပြီးတော့ငွေကြေးပြဿနာကိစ္စတွေ2024မေလမှာဂျာတာပရိသတ်များအထုကယူဆိုင်ပေးပါအထုတတိပြုပေးပါလို့ဇာအနေနဲ့မေတ္တာရက်ခံပါရစေ။ဂျာမိုင်းကံကြာမှာကံစာတာနဲ့ပတ်သက်ပြီးတော့ကံကောင်းခြင်းများဖြစ်စေလိုတဲ့အတွက်ကံဆိုးခြင်းကံညံ့များထွက်သွားအောင်စေဝါဒါနဓာတုစေဝါဒါနာပြုပေးပါစေဝါဒါနတကြီးရွယ်ဦးတန်ခါယဟန်လူပုဂ္ဂိုလ်တနည်းအားဖြင့်မိမိရိုသေထိုက်သောဆေးရသမလူပုဂ္ဂိုလ်တို့ကိုစေဝါဒါနပြုပေးပါလို့ဇာမင်းနဲ့မြတ်တော်ရက်ခံပါရစေ။ဇာယီမေလာမှာဖယ်နေလူဝမနဲ့မေလာကဆုံလာပြိနေမွေးနေဂျာတာပဒိနေတို့မှာယုံယုံကြည်ကြည်မပြတ်မကွက်လူပိပါကဆုံလာပြိနေဂျာတာပဒိသားသမီးစေဝါဒါနမပြတ်မကွက်လုပ်ခြင်းအဖြစ်ငွေကြေးကိစ္စအောင်မြင်မဲ့ရောင်းရွယ်ရေးကိစ္စတွေအောင်မြင်မဲ့အကြံစီတို့ကောင်းချိုထူရမယ်ပျော်ရွှင်ခြင်းစိတ်ချမ်းသာခြင်းကောင်းချိုထူခြင်းတို့ဖြစ်ပေါ်မယ်လုပ်ငန်းရေးပိုင်းနဲ့ပတ်သက်ပြီးအောင်မြင်မှုတွေဖြစ်ထွန်းလာမယ်ရောင်းလာဝန်ထမ်းတို့နဲ့ပတ်သက်ပြီးကောင်းချိုတို့နဲ့ထူချလာပါလိမ့်မယ်ဂျာတာပရိသသမီးများစေဝါဒါနမပြတ်မကွက်ဆောင်ရွက်ပေးပေးပါနေအိမ်နဲ့အပြည့်စုံများဆုံးဖြတ်ပေးပေးပါလို့မေတ္တာရက်ခံပါရစေအကျိုးပေးကိန်းငနအဖြစ်တေကိန်းငနရှောက်ကိန်းငနတုံညာကိန်းငနတို့အကျိုးပေးမယ်ကောင်းချိုစီပါတော့အများကြီးကောင်းချိုတော့ခံစားဆန်စားရမယ်။ကံကြာမှာကံကောင်းခြင်းဓာတ်ပွင့်ခြင်းလက်ပွင့်ခြင်းကောင်းချိုတော့ဖြစ်ထွန်းလာပါလိမ့်မယ်။ဂျာတာပရိသတ်တမညာအလုံးကိုစိတ်ညပ်ပြကြားမှချမ်းသာတော်မူကြပါစေလို့ကျွန်တော်များခုံနာတော်ပေးတဲ့စာရနာထွတ်မှအထုဆုံးမကဆူတောင်းမေတ္တာပို့သအပ်ပါတယ်။ဆက်လက်ပြီးတော့ဆရာနေနဲ့ဆွေးနွေးဟောပြောပေးပါမယ်။နေနဲ့လေးကတော့တောက်ကြာသားတမညာရဲ့ကံကြာမှာကံစားတာဟောစတန်လေးပဲဖြစ်ပါလိမ့်မယ်။တောက်ကြာသားတမညာရဲ့ကံကြာမှာကံစားတာဆန်းစစ်တာမှာတောက်ကြသားသမီးဟာ2024မေလမှာကံညံတော်ဒုတိယဇာတာရှင်တို့ဖြစ်နေတယ်။တနည်းအားဖြင့်ခရူးဆိုင်ပါမလိုလားအဖက်နဲ့တောင်းဝင်ယူမှုတောင်းဝင်ခံမှုမလုပ်ပါနဲ့။မိမိနဲ့မသက်ဆိုင်ဘက်နဲ့သူတပားလုံသွားတဲ့ကိစ္စသူတပားပြဿနာသူတပားကိစ္စရဲ့ကြောင့်စိတ်ဆင်းရဲကိုယ်ဆင်းရဲတောကဆင်းရဲဖြစ်ရခင်ရှိနေတာကမေလတောက်ကြသားသမီးများဖြစ်တယ်မွေးနေ့မွေးလာမွေးဖောက်ဖားစာတာရှင်များအထုသဖြင့်မေလကိုရက်ကနေမေလ18ရက်အတွင်းကအထုကယူဆိုင်ပါထုံမွေးဖားစာတာရှင်တို့ကံနေရတတ်တယ်
တနည်းအားဖြင့်တန်၄၀ကျော်အပန်းကာနာရှင်တွေပို့ဆိုးတတ်ပါတယ်ခင်ဗျဂျာမာယီမှာသွေးတို့စီးကြိုလုံးနဲ့ပတ်သက်တဲ့ဂျာမာယီကြောင့်ဆေးဝါးကုသမှုခံရတာစိတ်ယုံစိတ်ကတက်ရောက်ခြင်းများကြုံတွေ့ရကိန်းထဲမှာပါဝင်နေပါလေမမျောတဲ့ပတ်စိယုံစေကကုသမှုခံရတာစိယုံစေကပြသမှုတို့နဲ့ပတ်သက်ပြီးကြုံတွေ့ရခင်ရှိတဲ့အတွက်အထုကယူဆိုင်ပေးပါတနည်းအားဖြင့်ဂျာမန်ရေးဇာတာဂျာမန်ရေးနဲ့ပတ်သက်ပြီးအကောင်းကျိုးပြုဖို့ဂျာမန်ရေးဇာတာလေးတွေကောင်းမှုစိန်လို့တဲ့အတွက်နေမော်ရေးဂျေသနှစ်မျိုးကလူပူဆောင်ပေးရမယ်နေဘုရားတော်၎င်းတချင်းရဲ့ဥတ္တန်ကယဟန်တော်၎င်းနေမော်ရေးဓပလင်တောင်းရေးတပူလေမော်ရီကိုလည်းတစ်ဖက်သောလကောက်တောက်တော်ရီလည်းတစ်ဖက်သောလကောက်နှစ်ဖက်ရှင်တွဲပြီးတော့နေအိမ်ရှင်တော်မြတ်ဘုရားကိုတောက်ကြနေ၌မပြတ်မကွက်ကတ်လို့ပါတနည်းအဖြစ်လေမော်ရီဓပတင်းရေသားတပုကိုလည်းတက်ကြည့်ရွယ်ဦးတန်ကားယဟန်လူပုဂ္ဂိုလ်တဆုံတဥတျောတော်လူတို့ကိုလည်းတောက်ကြနေရုံရုံကြည့်ကြည့်မပြတ်မကွက်ကတ်လို့ပူဇော်ပေးပေးပါလို့စားနေနဲ့မေတ္တာရက်ခံပြစေဘုရားရှင်တော်မြတ်ကိုကတ်လို့ပူဇော်မယ်တောက်ကြနေတောက်ကြမီးမှာပဲပေးကန်းစွန်ချက်လူတန်းပေးမယ်။လိန်မော်ရေတပူလိန်မော်ရေပလင်းပေါ့။တနည်းအားဖြင့်ရေတန်းတပူပေါ့ဗျာ။နော်1လီတာဘူးလေးနေနော်။မပြတ်မကွက်လူပေးပါလို့စာမေတ္တာရက်ခံပါရစေ။နော်။ရောင်းနာဝန္နာလုပ်ငန်းနဲ့ပတ်သက်ပြီးသတိပြုရမယ်။နောက်နေ့ဒုတိယကန်ဆူကန်ဆူတဲ့ဇာတာရှင်နေဖြစ်နေတယ်။နေနာမှာပထမကန်ဆူရာကဘုတ်တုံးဒုတိယကန်ဆူရာကတောက်ကြသားတယ်မေနာမှာကံထူးတဲ့ဇာတာရှင်တွေကကံထူးတဲ့ဇာတာရှင်တွေကအင်္ဂါဇာတာပတိပထမကံထူးစေအမတကံဇာတာမြင့်ပြီးတော့ဒုရင်ဇာတာပြေအောင်မှာအင်္ဂါဒုတိယကံကောင်းမဲ့သူကဇာတာပတိနော်အဲ့တော့ဆရာအနေနဲ့ဆက်လက်ပြီးတော့ဆွေးနွေးဟောပြောပြီးသွားခြင်းနဲ့နေနဲ့လေးကတော့စနေသားတမြတ်ကံဇာမာကံဇာတာဟောစတန်လေးပဲဖြစ်ပါလေမင်္ဂလာပါနော်စနေသားသမီးကံကြမ္မာကံစားတာဟော့စတန်တွေကိုစနေနဲ့ဆွေးနွေးဟောပြောပေးသားမယ်နော်စနေသားသမီးခမ2024ခုနှစ်လေလာမှာစနေသားသမီးစားတာစိတ်အေးချမ်းသွားဖြတ်တန်းရမယ်ကုသကံတို့ထူးကြမယ်ဂယုစားရမှာကခါယုခါကိုက်နဲ့ပတ်သက်ပြီးတော့အယုအစစ်တို့နဲ့ပတ်သက်ပြီးစိတ်ယုံစေကကုသမှုခံရခြင်းရှိတယ်စနေသားသမီးဂယုစိုက်ပေးရမှာကနေအိမ်မှာတနည်းအားဖြင့်မလို့လာအပ်တဲ့စိတ်အနောက်ချက်ဒုက္ခပေးတဲ့သူတောင်စာမူရည်တို့တခုတဏှာဖြင့်တောင်းရန်သူတဏှာဖြင့်မကောင်းသောလူပုဂ္ဂိုလ်တို့စင်းနေခြင်းကြောင့်များတတ်တယ်သူများကပုဂ္ဂိုလ်တိုက်ခိုက်တာဆေးလုတာဓာတ်စင်နာဓာတ်ရိုက်တာမကောင်းကြတာဘိအန်တယ်တို့ကြောင့်များတတ်တယ်အထုတစ်ဖြင့်ဂယုဆိုင်ပြရမှာကမေလတရက်ကနေမေလ73ရက်အတွင်းဂယုဆမှာမေလ73ရက်နောက်ပိုင်း74ရက်နောက်ပိုင်းအဲပထမတပတ်နှစ်ပတ်မကောင်းတာတတိယပတ်စရုပ်ထားပတ်တွေလုံးကကောင်းကားမေလပထမဆက်ရဲကြောကာလာလေးကိုတော့အထုကယူဆိုင်ပြီးအဋိဌာဝဏပတိစိတ်တော်ဂုံတော်ကာရာပွာများတာကုသိုလ်ပြုတာဆောင်ရက်ပါနည်းနည်းလေးကယူဆိုင်ရမှာကဗုဒ္ဓကုသသမီးတောက်ကြသားသမီးနဲ့တဟဆတမတိမမြဖြစ်ရတတ်တယ်အိမ်တော်တဲ့များအဖို့အိမ်တော်ကြီးအစင်မပြေတတ်ဘူးလူငယ်လူရွယ်များအတွက်နှလုံးသားရေးဇာတာအစင်ပြေမယ်နှလုံးသားရေးဇာတာတင်းမြတ်မယ်တရားပြေချောင်းကောင်းကျိုးထုံးမယ်တင်းတင်းတင်းလျောပတ်စွာကောင်းကျိုးတို့ထူးကြမယ်နာလဲမှုလွဲမားလိုက်တာတွေကလုံငန်းသူရွယ်သူရဲ့နှလုံးသားဤစာတာဟာလာပြုတ်ရွယ်သူတို့အတွက်သိမြတ်တယ်အိမ်အောင်ရှင်များဘုအပ်ဆက်မပြေဘူးတတိထားရမှာက10ကျော်တက်20ကျော်တက်အိမ်အောင်ရှင်နဲ့အထုတတိထားရမယ်30ကျော်တက်40ကျော်တက်စနေသားသမီးတို့အိမ်အောင်ဤပရိပကအန္တရာယ်မရှိဘူးခင်ဗျစနေသားသမီးအဖို့ကံကောင်းချက်ကံကွင်းချက်ဖြစ်စေလို့တဲ့အတွက်မိမိတို့ရဲ့ကံကြမ္မာကံစားတာအန္တရာယ်တို့ကင်းစင်သွားစေဖို့အတွက်ကြာဆန်းကျော်တပတ်ကံနဲ့အုံးရတခကလူပါမယ်။အုံးရတခကြာစံကျော်တပကကတ်လူချင်းအဖြစ်ဝိညာဉ်တော်စနေနေ့မိသားမှာကတ်လူပူဇော်ခြင်းအဖြစ်ဘေးဆိုးရန်ဆိုးအန္တရာယ်ဆိုးတို့ကင်းမယ်။ရောင်းလန်းဝန်လန်းလုပ်ငန်းစီးပွားတို့အောင်မြင်မယ်။လုပ်ငန်းရေးပိုင်းဆိုင်ရာကောင်းကျိုးထူးကြမယ်။အကျိုးပေးကိန်းကဏ္ဍအဖြစ်အကျိုးပြုကဏ္ဍအဖြစ်ပိုးကိန်းကဏ္ဍတုံးကဏ္ဍတိတ်ကဏ္ဍအကျိုးပေးမယ်။မိသားမှာအကျိုးပေးသူတို့အတွက်ကိန်းကဏ္ဍပေးထားတဲ့အကျိုးမပြုသူတို့အတွက်ကိန်းကဏ္ဍစာပေးမထားဘူး။ကယူဆိုင်ပြရမှာကစနေသားသမီးပစ္စည်းအဟဝဲယူခြင်းသူတပါဝစ်စင်ထားသောအင်းကြီးယူယူငါဝစ်စင်ခြင်းတော့အထုကယူဆိုင်ပေးပါမလုံလတ်အပ်တဲ့ယံပြတနာတိုက်ခိုက်တို့နဲ့ပတ်သက်ပြီးကြုံပြရခြင်းရှိတယ်တနိုင်သမျှအရှင်ရဲ့ဆုဆုအရှင်အရက်ကိုညအညာနဲ့ခရီးစနေသားသမီးမေလာမှာသွားလာခြင်းစင်ကြံပေးပေးပါခုနှစ်သားသမီးအားလုံးကိုစိတ်နှပ်ကြားမှချမ်းသာတော်မူကြပါစေစနေသားသမီးများ
ဆရာအနေနဲ့ပြည့်အပ်တော့ယတရားနဲ့မပြတ်မပတ်ဆောင်ရွက်ပေးပြီပါတနင်္ဂနွေသားသမီးများတနင်္လာသားသမီးများဒေဂါသားသမီးများဘုဒ္ဓကုသားသမီးများဇာသာပရိသားသမီးများတောက်ကြသားသမီးများစန္နေသားသမီးများခွန်းနှစ်ခွန်းနှစ်တော့သားသမီးများများမေလာမှာကျွန်တော်များပုံနဲ့တော့ပြည့်စရာရနိုင်ထွင်ပြီးအပ်တော့ယတရားတို့ကိုယုံကြည်သားဆောင်ရွက်ခြင်းအဖြစ်ဘေးအခခတဲ့အန္တရာယ်များကင်းဝေးလို့လုပ်ငန်းကိုင်ရာစီးပွားလာလာမှာများတို့တဲ
ကျွန်တော်တို့ရဲ့မိသင်္ဃာချန်တွေကနေပြန်လဲကျူဇူလိုက်ပါတယ်ကျွန်တော်တို့ရဲ့မိသင်္ဃာချန်တွေကနေပြန်လဲကျူဇူလိုက်ပါတယ်လို့အတ္တမြတ်ဆွေးနွေးလိုတာများရှင်ဆရာရဲ့နေရာဒိသကရန်ကုန်တာကိတာကြောက်တိုင်မတိုင် Capital City Market ကြီး ရဲ့ ဘေး AZD လမ်းထဲမှာတိုင်းနှပ်ပတ်နေရာနဲ့ခုမြင်းကြီးထပ်ပတ်ဖြစ်ပါတယ်တာကိတာကြောက်တိုင်မတိုင် Capital Market ရဲ့ ဘေး AZD လမ်းထဲမှာ တနည်းအားဖြင့်ကမ္မောစာပန်နဲ့ကြောချင်းကပ်ပေါ့ဗျာဆရာရဲ့ဖုန်းနံပါတ်၄ရတော့၃၉၄၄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 
ောက်တော့ယရိယာတို့ပေးအပ်ခြင်းမကောင်းတော့ဘေးဥပါအန်ဒီတို့ကင်းစင်ဝေးအောင်အန်ဒီအခါကဲသိကင်းစင်ဝေးဖို့ကန်စာတာစစ်ဆေးပြီးတော့သင်းနှင့်ရောပတ်တော့ဟာလာစေတနာမြတ်တာလို့နဲ့အကောင်းဆုံးကူညီပေးတဲ့ရှိပါတယ်ရှိုတာတော့ဈေးနှုန်းတို့ဖြစ်အကောင်းဆုံးကူညီပေးပါတယ်နော်ရုပ်ရုပ်ကြီးကြီးစိတ်ချလေးနဲ့ဆိုဖြင့်ဆက်သွယ်ပြီးတော့ဆရာရဲ့စာဟလာဆရာထံကိုကန်စာတာစစ်စစ်မင်းများလို့တဲ့ခွန်ရသားသမီးထမင်းရှင်များအားလုံးဆရာထံအချိန်မရွေးဆက်သွယ်မင်းများနိုင်ပါကြောင်းကိုလည်းအင်းများကနေတန်းအောင်ပြောကြပါရစေ။အိုးရှာတိယုံရှာတို့ကြာမှာချမ်းသာကြပါဘူး။တွာလန်တာလာလန်တာရကြပါစေ။ဒီလိုအလား၃ရက်ခန္ဓာတော်ဝါချမ်းသာကိုယ်စိတ်မြဲပါစေဥပယမေခင်စဉ်ဝေးငြိမ်းကြပါစေသုကြောအလား၃ရက်ခန္ဓာတော်ဝါချမ်းသာကိုယ်စိတ်မြဲပါစေဥပယမေခင်စဉ်ဝေးငြိမ်းကြပါစေလူချင်းချင်းလက်ပတ်ချင်းကြည်ရှင်ကြပါစေဆင်းရဲလူချင်းချင်းကြည်ရှင်ကြပါစေအထင်းသေးချင်းအချင်းချင်းကြည်ရှင်ကြပါစေဆက်ပြီးတော့ကျွန်တော်ရဲ့မိသိန်းကချန်နယ်ကနေတင်ဆက်ပြီးတော့ဖြစ်ပါ